အားလုံးပဲမင်္ဂလာပါကျွန်တော်ရူချန်နယ်ကျူသူပါတယ်ဒီနေ့မှာတော့ကျွန်တော်ရှယ်လုပ်လုပ်ပြီးသွားမယ့်ကြောင်းနေရာတော့ကျွန်တော်တို့ကုလိုမျိုးဒီမြန်မာငွေသေးတွေအရန်ကြာနေရဲ့ ကျွန်တော်လုပ်ပြီးချင်တဲ့အတွက်ဒီရုပ်သားပေါ့နော်ယူကျူးချန်နယ်လေးတွေကိုကျွန်တော်လူငယ်နဲ့ကျွန်တော်လုပ်ပါပေါ့နော်လုပ်ဖို့တော့ကျွန်တော်တို့အကြံပေးချင်တယ်ဘာလို့ဆိုရင်ဒီမှာဒီယူကျူးချန်နယ်လေးကိုကျွန်တော်လူငယ်နဲ့ကျွန်တော်လုပ်ပါပေါ့နော်လုပ်ဖို့တော့ကျွန်တော်တို့အကြံပေးချင်တယ်ဘာလို့ဆိုရင်ဒါကတော့လူငယ်တိုင်းပေါ့နော်လူငယ်နေနဲ့ကျွန်တော်လူငယ်တိုင်းနေနဲ့လှုပ်တင်တယ်ဘ
ကျွန်တော်ဒီပေါ့နော်ကျွန်တော်အနေနဲ့ကျွန်တော်အနေနဲ့ပါလေပေါ့အဲဒီ โอเคဒါဆိုရင်ကျွန်တော်ပါပြပေးမှာဆိုရင်ဒီမှာဆိုရင်ကျွန်တော်အနေနဲ့ ဒီမှာကျွန်တော်ပါလို့ဆိုရင်ကိုယ့်အကောင့်ကိုခုနလုံးမျိုးခရိတ်လောက်ထားတဲ့ဟာပို့ပြီးတော့တင့်တော်ပဲပေါ့နော်ဒီဒီလိုဂိုတွေပေါ့နော်လိုဂိုတွေဒီတက်ပုံတွေတော့ကျွန်တော်ဘယ်ရရမလဲဆိုတဲ့ဥစားပေါ့နော်အဲ့လောက်သွားရင်ကျွန်တော်ဒီမှာပေါ့နော်ဘာလဲဆိုရင်အဲကိုယ့် ဒီကောင်းလေးကိုကျွန်တော်သွားပါဒီပေးရဒီကောင်းလေးပေါ့နော်ဒီကောင်းလေးကိုကျွန်တော်သွားပါမယ်သွားပြီးရင်ကျွန်တော်ဒီမှာကျွန်တော်ပါတဲ့ distraction ပေါ့နော် distraction ကျွန်တော်အခုဒီ channel လေးတိုင်းမှာဒီလိုမျိုးလေးပေါ်သွားလိမ့်မယ် okay ဒီလိုမျိုးလေး channel ပေါ်သွားပြီဆိုရင်ကျွန်တော်ကဘာလုပ်မလဲဆိုရင်ဒီမှာပေါ့နော်ဒီကောင်းလေးကိုကျွန်တော်သွားပါဒီပေးရဒီကောင်းလေးပေါ့နော်ဒီကောင်းလေးကိုကျွန်တော်သွားပါမယ်
ဒီကောင်လေးတွေဒီမှာကိုယ်ကခင်ကြီးနဲ့လုံးမှာဆိုဒီကောင်လေးတွေပုံမိုက်တယ်ဒါအဲ့တော့ကျွန်တော်ပြောပြပေးပါတော့နော်ဒီမှာလိုဂိုဒါကိုကြိုက်တာကိုလိုလိုရတယ်အဲဒီကောင်လေးလည်းမိုက်တယ်ပေါ့နော်အဲဒီကောင်လေးပေါ့ဒီကောင်လေးကျွန်တော်ကဒီကောင်လေးကိုတုံးထားပါတော့ကျွန်တော်ဒီကောင်လေးကိုကျွန်တော်ကမှတော့ဒါ install လုပ်ပြီးသားဖြစ်တဲ့အပန်းပေါ့နော်ကျွန်တော်အပန်းတို့ခါနိုင်လာမယ်ဒီကောင်လေးလည်းကျွန်တော်လိုဂိုလုပ်ဖို့အတွက်တော်တော်လေးစီမံတယ်ဒီမှာဆိုရင်သူနေပေးထားဒီမှာ ကိမ်းပိုင်းဒီမှာရှိတယ်အဲဒီမှာဖြူတီးရန်ဖက်ရှင်ဝတ်ဖက်ဒီမှာဖူအတွင်းအနေနဲ့ဒီမှာရှင်ဖစ်နေပါတော့ဒီလိုနေထွင်းအော်ဂနိုက်တီမျိုးအများကြီးရှိတယ်တကယ်မှကိုယ်ကြိုက်နေတဲ့လိုဂိုတခုကိုနဲ့လိုက်ဖက်တဲ့လိုဂိုတခုကိုရွေးပြီးတော့ကိုယ်နဲ့အက်တစ်ပြန်လုပ်လိုက်ရင်ကျွန်တော်တို့ကခုနကမျိုးလိုချင်တဲ့လိုဂိုရရပါတော့ဒီမှာဆိုကျွန်တော်ဒီကောင်လေးကိုကျွန်တော်လုတ်ပြပေးမယ
okay ဟုတ်ပြီဒီမှာဒီမှာဒီမှာဆိုရင်ကျွန်တော်တို့ logo လေးမှာဒါသူက origin နဲ့ပေးထားတဲ့အတိုင်းပေါ့နော်ကျွန်တော်တို့ကမပြောင်းချင်ဘူးဆိုလဲကိုယ့်ရဲ့ channel name ကိုဒီကောင်လေးထည့်လိုက်ပေါ့နော်ဒီကောင်လေးထည့်ပြီးဒီပုံလေးပဲတန်းယူသွားလိုက်ဒါပြီးသွားပြီဘာမှလုပ်စရာမလိုဘူးပေါ့နော်ဒီလိုခုနကကွယ်ပြောင်းမယ်ဆိုရင်ဒီကောင်မှာဒီမှာကိုယ့် logo နဲ့ဟုတ်တာပေါ့နော်ကိုယ့် logo နဲ့ name ပေါ့ဘာမှမဆိုရင်ကိုကအဲကိုကြိုက်တဲ့ name ပေါ့နော်ကိုကြိုက်တဲ့ name ကိုဒီမှာရိုက်လိုက်ပါရိုက်ပြီးကျွန်တော်ပေါ့မှန်ကြီးလေးနှိမ့်လိုက်ပေါ့နော်ဒါဆိုရင်ဒီမှာokay okay လေမျိုးလေးပေါ့နော်အဲဆိုရင်ဒါဆိုရင်ဒီမျိုးဒါကြိုက်တယ်ဟိုတာကိုယ်ကနေလုပ်လို့ရတယ်ဒီမှာ background တွေလည်းကျွန်တော်ပြောလာ color လေးအကုန်ချိန်လို့ရတယ်ပေါ့နော်ဒီမှာကိုယ်ကိုကြိုက်တယ်လို့လို့ရတယ်ကြိုက်တယ်လို့လို့ရတယ်ဒါတော့ကိုယ်စိတ်ကြိုက်ပေါ့နော်ကိုယ်စိတ်ကြိုက်ကိုအဆင်ပြေလို့လုပ်လို့ရပါတယ် okay အဲ့လိုမျိုးလေးမင်းဒါတော့ကျွန်တော် logo ရယ်တကယ်လို့ဒီမှာနေပြီးမလုပ်ချင်ဘူးဆိုရင်လည်းကျွန်တော်ဘယ်မှာတော့လုပ်လို့ရလဲဆိုရင်ကျွန်တော် canva တော့ကိုယ်ပေါ့နော်ကင်မရာကောင်နေလဲကျွန်တော်တို့ AC လုပ်လို့ရတယ်ပေါ့နော်ကင်မရာကောင်မှ YouTube တို့ဒီ YouTube နဲ့ပတ်သက်ပြီးတော့အများကြီးပဲလုပ်ရတယ် CMVA ကင်မရာတော့ကွန်ဆိုပြီးတော့ကျွန်တော်တို့ရိုက်ရှာလိုက်ပါဒီကောင်လေးပေါ့နော်ကင်မရာတော့ကွန်ဆိုပြီးတော့ရိုက်ရှာလိုက်ပါ Okay ကျွန်တော်ကင်မရာတော့ကမှကျွန်တော်အကောင့်မရှိသေးတော့ကိုအကောင့်ကိုယ့်ချင်းမင်းကိုအကောင့်ဖွင့်ပေါ့နော်အကောင့်ဖွင့်ကျွန်တော်ကကျတော့အကောင့်ရှိသေးတာဖြစ်တဲ့ကျွန်တော်ကကျတော့ဒီမှာဒါ login တန်းဝင်တန်းဝင်သွားတယ်ပေါ့နော်okay ဒီကောင်သုံးလို့ရှိရင်ကျွန်တော်ခုနကမျိုး desktop site နဲ့သုံးတာပို့ပြီးအဆင်ပြေတယ်ဘာလို့လဲဆိုတော့အဲ့ဒါဆိုရင်ကျွန်တော်ရွေးလို့ရတယ်ခါတည်းအများကြီးပဲအများကြီးပေါ့နော်ခုနကမျိုးကိုကနေမှခုနကမျိုး YouTube ကျွန်တော်တို့ဒီမှာ YouTube တန်ဘောတို့ YouTube logo လို့လုပ်ချင်တဲ့ဆိုရင်လည်းရိုက်ချလိုက်ပါ YouTube logo ဆိုပြီးတော့ရိုက်ချလိုက်ပါနော် YouTube logo view logo ဆိုပြီးတော့ကျွန်တော်ရိုက်ချလိုက်โอเคဒီမှာ YouTube လို့ပဲသူရိုက်ချပြီးတော့ကိုယ်စိတ်ကြိုက်ပါတော့အဲကိုယ်စိတ်ကြိုက်ကျွန်တော်လုပ်လို့ရတယ်ဒီမှာမနော် logo တွေကိုယ်ကိုယ်ကြိုက်တာကိုယ်ပြန်ရွေးကိုယ်ကို logo နဲ့ကိုဒီမှာပြန်ပြီးတော့ဒါတော့ကျွန်တော်ကဘာလို့ဆိုလိုင်းမကောင်းဘူးနော်လိုင်းမကောင်းတော့တကယ်လို့ခုနကမင်းက logo လို့ YouTube logo လဲရချင်လာမယ်ဆိုရင် logo တွေကိုစိတ်ကြိုက်လုပ်လို့ရတယ်ဒီမှာပေါ့နော်ဒီလို YouTube မှာကျွန်တော်တို့ခုနကမျိုးအပေါ်ကပုံလေးတွေပေါ့နော်လုပ်ချင်တဲ့ဆိုရင်ဒီမှာ YouTube တန်ဖို့ဆိုပြီးကျွန်တော်ရိုက်ချလိုက်ရိုက်ချပြီးကျွန်တော်ခုနကမျိုးပုံတွေကို down လိုက်ပေါ့နော် down ပြီးသွားရင်ကျွန်တော်တို့icon တွေကိုကျွန်တော်ခုနကမျိုး YouTube မှာကျွန်တော်သုံးလို့ရပါပြီ okay ကျွန်တော်ကဒီမှာ line မကောင်းတာဖြစ်လို့တော့ကျွန်တော်လုပ်ပြီးသားတစ်ခုပဲကျွန်တော်ပြန်ပြပေးမှာနော်ဒီမှာဆိုရင်ကျွန်တော်တပေပေအကောင့်ဖွင့်နေလို့ကျွန်တော်ဒီကောင်လေးတွေကျွန်တော်လောက်ထားရှိတယ်လောက်ထားရှိတယ်လို့ကျွန်တော်ခုနမျိုးကွက်ကိုဒီလိုမျိုးပေါ့နော်စိတ်ကြိုက်ကိုယ်နဲ့လုပ်လို့ရတယ်ပေါ့နော်ဒီကင်မရာကွန်းမှာကျွန်တော် clean clean တလောက်ကျွန်တော်တို့အများကြီးပဲကျွန်တော်တို့လုပ်လို့ရတယ် okay line မကောင်းဖြစ်နေပေါ့နော် line မကောင်း option နဲ့ကျွန်တော်โอเคဒီမှာ YouTube account ဖွင့်လို့ဒါကျွန်တော်လောက်ထားတဲ့ဟိုတာလေးပေါ့နော်
ဒီကောင်လေးကိုကျွန်တော်တို့ခုနကမျိုးထောင်းချင်တယ်ဆိုရင်ဘယ်အနေထောင်းအောင်မလဲဆိုရင်ဒါကျွန်တော်ဖုန်းနဲ့လောက်ထားတာပေါ့နော်ထောင်းချင်တယ်ဘယ်ထောင်းမလဲဒီမှာကျွန်တော်မြားလေးပြထားတဲ့နေရာပေါ့နော်ဒီပုံလေးထောင်းချင်တယ်ဆိုရင်အဲကောင်လေးကိုနှိပ်ပါအော်โอเคအဲကောင်လေးနှိပ်ပြီးတော့ကျွန်တော်ဒီမှာပါလဲဆိုရင်ဒီမှာဒေါင်းလော့ဆိုတာပါတယ်ပေါ့နော်အဲဒေါင်းလော့ဆိုတာလေးကျွန်တော်နှိပ်ပေးပါโอเคနှိပ်ပြီးတော့ဒေါင်းလော့ဆိုနှိပ်ပြီးတော့ကျွန်တော်ပါဟိုထက်နှိပ်မလဲဆိုရင်ဒီမှာသူက MP4 ဆိုပြီးတော့ဖြစ်နေတယ်ကျွန်တော်တို့ကအဲကောင်ကိုကျွန်တော် PNG ယူရမှာနော်ဒီမှာโอเคဒီမှာ PNG เนาะ PNG ကိုကျွန်တော်ယူလိုက်မယ်ယူပြီးတော့ဒီမှာဆိုရင်ပေတွေကျွန်တော်တော့အများကြီးလောက်လာပြီတော့ပေတွေအများကြီးဖြစ်နေတယ်အဲ့ဒီမှာကျွန်တော်က P1 ကိုပဲကျွန်တော်ပါလိုက်ဆိုရင်ဒေါင်းမှာဖြစ်ပါတယ် P1 ကိုပဲအဲ့ဒါနှိပ်ပြီးပေါ့เนาะဒီမှာပေတွေယူလိုက်ရမှာ P1 ကိုပဲကျွန်တော်ဒေါင်းမှာဆိုရင် P1 ကိုပဲယူလိုက်ပါယူပြီးတော့အောက်ဆုံးမှာဒီမှာသူကပါလိုက်ဆိုရင်အောက်ဆုံးမှာဒန်းဆိုတာလေးပါတယ်ဒန်းဆိုတာလေးနှိပ်လိုက်เนาะနှိပ်ပြီးတော့ကျွန်တော်ဒေါင်းလောက်လို့ရပါပြီဒါဆိုကြဒေါင်းနေပါเนาะတောင်းတာရင်ဒီပုံလေးတွေကိုကျွန်တော်ခုန YouTube ခုန YouTube သင်ပေါ်မှာကျွန်တော်ထည့်လို့ရ YouTube channel တော့ logo လို့လို့ရ YouTube channel တော့ကျွန်တော်တို့ background ပုံပေါ်တော့ကျွန်တော်လုပ်လို့ရပါတယ်okay သူအရသူတောင်းပြီးသွားပြီဒီမှာကျွန်တော် open လုပ်လိုက်မယ် okay သူနှစ်ပုံပါလာရယ်เนาะကျွန်တော်ခုနကရွှေလိုက်တာနည်းနည်းဟောဖြစ်သွားရယ်ပေါ့နှစ်ပုံတော့ပါလာတယ်ဒါမှနှစ်ပုံလုံးလည်းကျွန်တော်တို့ပါလဲဆိုရင်ကြည့်လို့ရပါတယ် okay ဒါဆိုရင်ကျွန်တော်ကလေးနဲ့ကြည့်မယ်နော် just one ဒီကောင်ဒါပုံမပါဘူးတဲ့အဲဆိုရင်နော်ဒီကောင်ပဲကျွန်တော်ကြည့်လို့ရတယ် okay ကျွန်တော်ကလေးနဲ့ကြည့်မယ် find the suppose ဒီကောင်ဟုတ်တယ်โอเคဟုတ်ပြီအဲ့ဆိုရင်ကျွန်တော် account ကိုကျွန်တော်ပြန်ဒေါင်းအောင်ပေါ့နော်ခုနကလည်းကျွန်တော်ပြောတဲ့တိုင်းလေးပဲဒေါင်းသွားရင်ကျွန်တော်ရပါတယ်အဲ့လိုမျိုးဒေါင်းပြီးသွားရင်ကျွန်တော်တို့ခုနကလည်း YouTube မှာပြန်နေလို့ရပါပြီဒါခုနကျွန်တော်နှိပ်တာပေါ့နော်အပေါ်ကဟုတ်တာပါကျွန်တော်နှစ်ခုကြီးသွားနှိပ်မိလိုက်လို့ဒီကောင်ကိုဒေါင်းလိုက်တာအဲကျွန်တော်ဆက်ဆက်ဖြစ်မသွားပါဘောနော်โอเคကျွန်တော်ပြန်ထောင်းပြပါမယ်ဒီကောင်ကိုโอเคဒေါင်းလောဒီမှာကျွန်တော်ဘာလဲဆိုရင်ဒီမှာဆိုရင် PNG ယူပါမယ်ယူပြီးဒီမှာဆိုရင်ဒီကောင်တစ်ခုပဲယူပါ P1 မယူမယ်နော်ယူပြီးโอเคဒါကျွန်တော်ထောင်းတော့ပြန်လုပ်လိုက်ပြီโอเคဒေါင်းလောโอเคဒါဆိုဒီမှာဒါဆိုဒီမှာရသွားပြီပေါ့နော်ဒါဆိုဒီပိုင်းရသွားပြီဒီလိုမျိုးဆိုအဆင်ပြေသွားပြီပေါ့နော်အဆင်ပြေသွားပြီကျွန်တော်ခုနကမျိုး YouTube channel မှာသွားပြီးတော့တင်လို့ရတယ်ပေါ့နော်YouTube ကိုကျွန်တော်ခုနကမျိုး YouTube နံပါတ်တပြည့်တစ်ခုသိနေဆိုရင်ကျွန်တော်လည်းဒီ comment မှာလာမေးလို့ရပါတယ်ကျွန်တော်တိတိလောက်အကုန်ပြန်ပြပေးပါတော့နော်ဒါဆိုကျွန်တော်လည်းဒီ YouTube ကိုလုတ်ခွဲတာကျွန်တော်အရင်တော့ဆိုကျွန်တော် channel လေးတွေကျွန်တော်ရောင်းတာရှိရပေါ့နော်အခုဆိုရင်တော့ကျွန်တော်မရောင်းတော့ဘူးကျွန်တော်ဘာလို့ဒီဒေါ်လာသေးတွေတက်ဒေါ်လာသေးတက်တက်ဆိုတာမျိုးမှာငွေသေးတအားကျသွားတဲ့အချိန်မှာကျွန်တော်တို့ဒီကောင်လေးရအရင်အဆင်ပြေပါတော့ကျွန်တော်ဆိုလဲဒီကောင်လေးကိုဆက်ပြီးလုပ်မယ်ဆိုပေကျွန်တော်ဆုံးဖြတ်ပြီးတော့ဒီကောင်လေးဒီချန်လောက်ထားကြရပါတယ်ဒါလို့ကျွန်တော်ရဲ့ channel လေးကိုလည်းခုနလိုမျိုးလာပြီးတော့ကြည့်လို့ရတယ်အားလုံးကျေးဇူးတင်ပါတယ်